ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာပတ်စဉ်တင်ဆက်ပေးနေတဲ့ Super Friday Sport Show Season ကိုတင်ဆက်ဖို့အချိန်ပြန်လဲရောက်ရှိလာပြီဖြစ်လို့တပတ်အတွင်းမှာရရှိခဲ့တဲ့ပြည်တွင်းပြည်ပအားကစားသတင်းတွေနဲ့အတူစိတ်ဝင်စားဖို့ကောင်းတဲ့အားကစား Season တွေကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာကျွန်တော်ကတော့ထက်လူပါပထမဆုံးအနေနဲ့တပတ်အတွင်းနောက်ဆုံးရအားကစားသတင်းတွေကိုစပြီးတော့တင်ဆက်ပေးကြပါမယ်PSG တိုက်စစ်မှုနေမှာအသင်းဟောင်းဘာစီလိုနာကိုပြန်သွားရဖို့ဆိုရင်အသက်တင်လောက်ခလာစာပေါင်73သန်းကျော်လောက်ကိုပျော့ပျော့ကြီးရှော့ယူသွားဖို့ရှိနေတယ်လို့ခိုင်မာတဲ့သတင်းရင်းမြစ်တွေကထွက်ပေါ်လာခဲ့ပါတယ်။နေမှာကိုကက်တလန်မီပြန်လာဖို့အတွက် PK, Messi, Suarez တို့ကမျှော်လင့်နေပေမဲ့လည်းယာဒူးတက်တဲ့နှစ်နှစ်ကျော်ကြာကြံနေသေးတဲ့ဥက္ကဋ္ဌ Josep Bartomeu ရဲ့ဆုံးဖြတ်ချက်အပေါ်မှာသာမူတည်နေပါတယ်။ဘာစီလိုနာအသင်းဟာနေမာကို2019ခုနှစ်ကပေါင205သန်းနဲ့အတူပြင်သစ်ထိပ်သီးကလပ် PSG အသင်းကိုရောင်းထုတ်ခဲ့ပြီးတော့လက်ရှိမှာတော့ပြန်လည်ခေါ်ယူဖို့အတွက်ပေါင93သန်းနီးပါးနဲ့ကော်တင်ဟိုကိုပါအလိုက်ပေးခဲ့ပေမဲ့ပယ်ချခံခဲ့ရတယ်လို့သိရပါပါတယ်ခင်ဗျာ Manchester United ရဲ့အသင်းတိုက်စစ်မှု Alexis Sanchez ကိုခေါ်ယူလို့တဲ့အီတလီထိပ်သီးအသင်း3သန်းထက်မနည်းရှိနေပေမဲ့လည်းကစားသမားရဲ့မြင်မာတဲ့လောက်ခလာစာကိုတော့ပြေးချင်နိုင်ခြင်းမရှိကြဘူးလို့သိရပါပါတယ်Sanchez ဟာ United မှာတပတ်လောက်ကအသက်တင်ပေါင်3သိန်းရရှိနေခဲ့ပြီးတော့ပုံရိပ်အသုံးပြုကဟာတပတ်ကိုပေါင်3သိန်းနဲ့တခြားစုကြည်3သိန်း6000ပေါင်ပြီးတော့ပေါင်5သိန်း6000ထိရရှိနေခဲ့တာလည်းဖြစ်ပါတယ်။ Manchester United အသင်းက2018ခုနှစ်မှာ Arsenal အသင်းကနေ Mkhitaryan နဲ့အလဲအလှယ်ပြုလုပ်ပြီးရရှိလာခဲ့တဲ့သူလည်းဖြစ်ပါတယ်။ United အတွက်45ပွဲကစားထားခဲ့တာမှာတော့5ဂိုးသာသွင်းယူထားခဲ့တာကြောင့်ဝေဖန်မှုတွေများစွာခံရရသူလည်းဖြစ်ပါတယ်။Napoli, Inter Milan, Juventus အစရှိတဲ့အသင်းတွေကစိတ်ဝင်စားနေကြသလို Sanchez ကိုယ်တိုင်ကလည်း Manchester မျိုးကနေအလျင်မြန်ထွက်ခွာနိုင်ဖို့ကိုမျှော်လင့်နေတယ်လို့သိရပါပါတယ်ခင်ဗျာ UEFA တနှစ်တာအကောင်းဆုံးကစားသမားစုအတွက်ဇဂါတင်ကစားသမား3ဦးပေါ်ထွက်လာခဲ့ပြီးတော့ Messi, Ronaldo နဲ့ Van Dijk တို့ကိုရွေးချယ်ထားပါတယ်2012ခုနှစ်နောက်ပိုင်းဇဂါတင်3ဦးစီးရင်မှာအမြဲတမ်းပါဝင်နေခဲ့တဲ့ Ronaldo ကတော့စုကို3ချိန်ထိစုကူထားပြီးတော့ Messi က2ချိန်စုကူထားခဲ့ပါတယ်လီဗာပူးတင်တဲ့ဒူချန်ပီယံလိဖလာရရှိထားသလိုပရီးမီးယားလိတနစ်တာအကောင်းဆုံးစုတွေရရှိထားခဲ့တဲ့ဗန်ဒိုက်ကတော့ပထမဆုံးချိန်အဖြစ်ဇဂါတင်3ဦးစီးရင်မှာပါဝင်လာခဲ့တာလည်းဖြစ်ပါတယ်။မက်ဆီက2018ခုနှစ်အတွင်းမှာလာလီဂါသွင်းကို36ကိုချန်ပီယံလိသွင်းကို12ကိုထိသွင်းယူထားပေးနိုင်ခဲ့သလိုဘာစီလိုနာသွင်းကိုချန်ပီယံလိမှာလည်းဆီမီဖိုင်နယ်အဆင့်ထိပို့ပေးထားနိုင်ခဲ့ပါတယ်။ရိုနယ်ဒိုကတော့ထူးထူးခြားခြားလှုပ်ပြထားနိုင်တာမရှိပေမဲ့မနစ်ကဂျူဗင်တက်အသင်းအတွက်22ကိုသွင်းယူပေးခဲ့ပြီးတော့8ချိန်ဆက်လိဖလာရယူနိုင်ခဲ့သလိုစီးရီးအေရဲ့တန်ဖိုးရှိဆုံးကစားသမားအဖြစ်လည်းသတ်မှတ်ခြင်းခံခဲ့ရပါတယ်။ဥရောပအကောင်းဆုံးဘောလုံးသမားစုကိုချန်ပီယံလိအုပ်စုပွဲစဉ်တွင်မဲခွဲဆုံးဖြတ်မဲ့ဩဂတ်လ29ရက်နေ့မှာစုကြည့်မြင့်မှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကချန်ပီယံလိနဲ့ယူရိုပါလိပြိုင်ပွဲဝင်အသင်းတွေကနီးပြအယောက်80နဲ့ဥရောပကဂျာနယ်လစ်55ဦးကမဲပေးရွေးချယ်ကြမှာလည်းဖြစ်ပါတယ်။နာမည်ကျော် NASCAR ကားပြိုင်ပွဲရဲ့ချန်ပီယံဟောင်းတူဦးဖြစ်ပြီးတော့ပြိုင်ကားအသင်းပိုင်ရှင်တူဦးလည်းဖြစ်တဲ့ Dale Earnhardt Jr. နဲ့ဇနီးသက်တို့လိုက်ပါစီးနင်းလာခဲ့တဲ့ကိုပိုင်ဂျက်လင်ယာဆိုရင်တော့အမေရိကန်နိုင်ငံမှာပြည်ကျခဲ့ပေမဲ့အသက်အန္တရာယ်ကနေလွတ်မြောက်ခဲ့တယ်လို့ရိုက်တာသတင်းဌာနကဖော်ပြပါဗျ။ဒေးလ်အပြင်ဇနီးသက်အေမီ၊တမီးဖြစ်သူအစ္စလာနဲ့လီယန်ပိုင်လော့နှစ်ဦးလည်းမန်တော်တဆမှုမှာပါဝင်ခဲ့ပေမဲ့နီးစပ်ရာသတင်းတွေအရတော့သူတို့အားလုံးဟာစိတ်ချရတဲ့အခြေအနေမှာရှိနေတယ်လို့သိရပါဗျ။အာဆီယံ U18 ပြိုင်ပွဲရဲ့ semi-final မှာမြန်မာလူငယ်အသင်းဟာဩစတြေးလျအသင်းနဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။ဒီပွဲစဉ်ကိုတော့ဩဂတ်လ18ရက်နေ့မြန်မာစံတော်ချိန်ည9:00အချိန်မှာရှင်ပြိုင်ရမှာဖြစ်ပြီးတော့နောက်ထပ် semi final ပွဲစဉ်မှာတော့မလေးရှားနဲ့အင်ဒိုနီးရှားတို့တွေ့ဆုံနေခဲ့ပါတယ်။မြန်မာ U18 အသင်းဟာအုပ်စုတွေမှာစုစုပေါင်း5ပွဲကစားခဲ့ပြီးတော့4ပွဲနိုင်တပွဲတည်းရေရမှတ်73မှတ်ရရှိခဲ့ပြီးတော့အုပ်စုဒုတိယနဲ့ semi final အဆင့်ကိုတက်ရောက်လာခဲ့တာလည်းဖြစ်ပါတယ်။ဩစတြေးလျအသင်းကတော့အုပ်စုပွဲစဉ်5ပွဲမှာ4ပွဲနိုင်တပွဲရှုံးရလက်နဲ့အုပ်စုပထမရပြီးတော့ semi final အဆင့်ကိုတက်ရောက်လာခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။မက်ဆီရဲ့ဒဏ်ရာအရှင်းမပြောက်ခင်းသေးတာကြောင့်အရေးစွန့်ပြီးတော့အသုံးပြုမှာမဟုတ်ဘူးလို့ဘာစီလိုနာနီးပြဗေဗာဒီကပြောကြားလိုက်ပါတယ်။ဒီသတင်းကိုတော့ကိုလမ်မောင်ကဆက်လက်တင်ဆက်ပေးသွားမှာပါခင်ဗျာ။ဘာစီလိုနာတိုက်စင်မှုလီယိုနယ်မက်ဆီဟာခြေတလုံးဒဏ်ရာရခဲ့တာကြောင့်ဘီဘာဝုန်နဲ့ကစားမဲ့လာလီဂါအဖွဲ့ပွဲစဉ်ကိုလွှဲချော်ဖို့ရှိနေတာပါ။အပေါ်စားလေ့ကျင့်ခန်းတွေပြုလုပ်နေပေမဲ့လည်းပွဲကစားနိုင်လောက်တဲ့ကြက်ခိုင်မှုမရှိသေးတာကြောင့်မက်ဆီကိုရဲစွန်ပြီးအသုံးပြုမှာမဟုတ်ကြောင်းဘာစီလိုနာနီးပြဗေဗာဒီကပြောကြားလိုက်တာပါ Desde luego no vamos a arriesgar con ningún jugador menos con Leo ကျွန်တော်တို့အနေနဲ့ကတော့မက်ဆီအပါဝင်ဘယ်ကစားသမားကိုမှဒဏ်ရာရှိနေရင်စွန့်စားပြီးအသုံးပြုမှာမဟုတ်ပါဘူးမက်ဆီရဲ့ဒဏ်ရာဘလို့ဖြစ်မလဲဆိုတာစောင့်ကြည့်ရမှာပါမက်ဆီဟာအသင်းနဲ့လေ့ကျင့်ခန်းအပြည့်အဝမဆင်းနိုင်ပေမဲ့လည်းသူ့ရဲ့ဒဏ်ရာတိုးတက်လာနေလို့ကျေနပ်မှုရှိပါတယ်
မစီယာတူချင်းလေးချင်းကန်တွေပြုလုပ်နေပေမဲ့ပွဲကစားဖို့အတွက်တော့အလွန်ကွဲပြားမှုရှိပါတယ်ကျွန်တော်တို့နည်းနည်းလောက်စောင့်ကြည့်မှာဖြစ်ပေမဲ့ပွဲကစားနိုင်ဖို့အတွက်တော့အချိန်ပေးသွားမှာဖြစ်ပါတယ်လို့ဘာစီလိုနာနီးပြဘယ်ပါရီကပြောကြားခဲ့ပါတယ်နီးပြဘယ်ပါရီအနေနဲ့PSG တိုက်စစ်ဘူးနေမာရဲ့အပြောင်းရွှေ့နဲ့ပတ်သက်ပြီးမေးမြန်းမှုကိုတော့ဖြေကြားဖို့ညှင်းဆန်သွားခဲ့ပါတယ်ဘာစီလိုနာတိုက်စစ်မှာမက်ဆီတရားရနေပေမဲ့လဲဆွာရက်ဂရစ်စမန်ဒမ်ဘီလီတို့ကတော့ကြံ့ခိုင်မှုပြေဝနေလို့ပွဲထွက်ကစားနိုင်မှာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့အာကစားနယ်ပယ်တည်တည်မှာစံချိန်တွေတင်ရင်ထိတ်ဆုံးမှရောက်နေတဲ့အသင်းတွေနဲ့ကစားသမားတွေကဘယ်သူတွေဖြစ်မလဲဆိုတော့ကိုရောပရိသတ်တွေဘူးသူရရရှိစေဖို့တင်ဆက်ပေးသွားဦးမှာဖြစ်ပါတယ်နံပါတ်5နေရာမှာတော့လန်ဒန်အခြေစိုက်တော်တင်ဟမ်ဟော့စ်ဘာတင်ကရှိနေပါတယ်။တမိုင်းတစ်လျှောက်စူဖလာ26လုံးထိရရှိအောင်ဆွမ်းဆောင်ထားပြီးတော့လက်တလုံးမှာလည်းကောင်းမွန်တဲ့ခြေစွမ်းမွေကြီးအလုံးရင်းသုံးဆွဲလာနိုင်တဲ့အသင်းလေးဖြစ်ပါတယ်။အသင်းဟာပြီးခဲ့တဲ့ရာသီကချန်ပီယံလိဖလာမှာဆီမီဖိုင်နယ်အဆင့်ထိရောက်ရှိခဲ့သလိုအသင်းပိုင်ကွင်းသစ်ကြီးကိုလည်းတိစောက်ထားနိုင်ခဲ့ပါတယ်။လန်ဒန်အခြေစိုက်နောက်ထပ်ကလပ်အသင်းတစ်ခုဖြစ်ပြီးတော့ချင်းသီးပြာရီလို့နာမည်တွင်တဲ့ချယ်ဆီအသင်းကတော့ဖလား31လုံးရရှိပြီးတော့အဆင့်၄နေရာမှာရှိနေပါတယ်ချန်ပီယံလိဂျူရိုပါလိအပါအဝင်ဥရောပဆုဖလား6လုံးနဲ့ FA ဖလားချန်ပီယံ၈ကြိမ်ထိရရှိထားတဲ့ချယ်ဆီအသင်းကတော့အင်္ဂလန်မှာအဆင့်၄နေရာပဲရှိပါသေးတယ်နံပါတ်3အာဆင်နယ်မြို့တော်လန်ဒန်ရဲ့ဂုံဆောင်အသင်းလို့သတ်မှတ်ကြရတဲ့အာဆင်နယ်အသင်းကတော့ပြိုင်ဘက်ချယ်ဆီအသင်းလို့ဥရောပအောင်မြင်မှုမရဘူးသေးပေမဲ့ FA ဖလား13ကြိမ်ပါဝင်ပရီးမီးယားလိဂ်ဖလား13ကြိမ်နဲ့ကွန်မြူနတီတိုင်း15ကြိမ်ရရှိထားပြီးတော့စုစုပေါင်းစုဖလား46လုံးရရှိထားပါတယ်ပြီးရင်းမှာအကောင်းဆုံးဆွမ်းဆောင်မှုလို့ပြောနိုင်ပေမဲ့ဥရောပစုဖလားမရရှိသေးတာကတော့ပြိုင်ဘက်တွေကြမှာမျက်နှာငယ်စရာဖြစ်နေခဲ့ရပါတယ်ပူပူနွေးနွေးဥရောပချန်ပီယံလိဂ်ချန်ပီယံဘွဲ့ကိုရရှိထားခဲ့တဲ့ဂျိုးဂျာနီရီလို့ခေါ်ကြတဲ့လီဗာပူးအသင်းကတော့မကြသေးခင်ကမှဥရောပစူပါဖလားထက်ရခဲ့လို့စူဖလားအရေအတွက်ကတော့62လုံးထိရှိလာခဲ့ပြီးတော့နံပါတ်1နေရာကအသင်းကိုလိုက်မိဖို့တိတ်မလို့တော့ပါဘူးချန်ပီယံလိဂ်ဖလား6ကြိမ်ယူရိုပါလိဂ်3ကြိမ်နဲ့ဥရောပစူပါဖလား4ကြိမ်ရရှိထားခဲ့ပြီးတော့ပရီးမီးယားလိဂ်ဖလားလည်း18ကြိမ်ထိရရှိထားခဲ့ပါတယ်လက်တလောခြေစွမ်းနေအရာလဲမကြခင်မှာထိတ်ဆုံးမှရှိတဲ့အသင်းကိုလိုက်မိနိုင်တော့မယ်လို့ဘောလုံးအတိုင်းဝိုင်းကသုံးသပ်နေကြပါတယ်ခင်ဗျာနံပါတ်1Manchester United အင်္ဂလန်ဘောလုံးသမိုင်းတစ်လျှောက်စူဖလားပေါင်း66လုံးပိုင်ဆိုင်ပြီးတော့အအောင်မြင်ဆုံးအသင်းကတော့ Manchester United အသင်းပဲဖြစ်ပါတယ်ပရီးမီးယားလိဂ်ချန်ပီယံစုအကြိမ်20ထိရရှိထားခဲ့ပြီးတော့ချန်ပီယံလိဂ်ဖလား3ကြိမ်ယူရိုပါလိဂ်2ကြိမ်စူပါဖလား2ကြိမ်သာစကူးထားခဲ့တာကြောင့်ဥရောပအောင်မြင်မှုမှာတော့လီဗာပူးကိုမရှင်းနိုင်သေးဘူးလို့ပြောရမှာဖြစ်ပါတယ်ပြည်တွင်းစုဖလားတွေဖြစ်တဲ့ FA ဖလား12ကြိမ် Community တိုင်း22ကြိမ်ထိရရှိထားခဲ့တာကြောင့်အအောင်မြင်ဆုံးအဖြစ်လည်းရပ်တည်နေခဲ့တာဖြစ်ပါတယ်အခုတခါကြည့်ရှုရမှာကတော့ Big Matches Preview ဆိုတဲ့ season ပဲဖြစ်ပါတယ်ဒီတစ်ပတ်မှာရှင်းပြန်ကစားကြမယ် Premier League ပွဲစဉ်တွေကပွဲကောင်းတွေကိုကိုလောင်မောင်ကဆက်လက်သုံးသပ်တင်ဆက်ပေးသွားဦးမှာဖြစ်ပါတယ်ခင်ဗျာBig Matches Preview season ကနေကြိုဆိုပါတယ်ဒီတစ်ပတ်မှာတော့ England Premier League ပွဲစဉ်တွေကနေစောင့်ကြည့်ရမယ်ပွဲစဉ်၅ပွဲကိုရွေးချယ်သုံးသပ်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့စနေနေ့ညနေ6နာရီမှာကစားမယ့်အာဆင်နယ်နဲ့ဘန်လီပွဲနဲ့စာချင်ပါတယ်။အာဆင်နယ်ကအဖွင့်ပွဲစဉ်တုန်းကနျူကာဆယ်အသင်းကိုခက်ခက်ခဲခဲကစားခဲ့ရပြီးဥပါမီယန်ရဲ့တဂိုးရဲနဲ့အနိုင်ရခဲ့ပါတယ်။ဒီပွဲမှာတော့လာကာဇက်ပေပေတို့ပွဲထွက်လာနိုင်ပြီးအိုဇင်းနဲ့ဂိုလာစီနက်တို့လည်းပြန်ပါလာဖို့ရှိပါတယ်။ဘန်လီကတော့အဖွင့်ပွဲစဉ်မှာအကောင်းဆုံးခြေစွမ်းပြခဲ့ပြီးဆောက်တန်တန်ကို3ဂိုးပြတ်နဲ့အနိုင်ရခဲ့ပါတယ်။ဂူမဆန်အရှလီဗန်နက်စတိုရဲ့တိုက်စစ်ကကောင်းမွန်နေပြီးတော့အာဆင်နယ်ခံစစ်အလုပ်ရှုပ်ဖို့တော့ရှိပါတယ်။တာဂေါစကီနဲ့ဘင်မီတို့ဥဆောင်တဲ့ခံစစ်ကလည်းမာကျောမှုရှိတာကြောင့်အာဆင်နယ်ဂိုးရဖို့ခက်ခဲနိုင်ပါတယ်။အာဆင်နယ်တိုက်စစ်မှာလာကာဇက်နဲ့ဥဘာမီယန်တို့ကိုပွဲစကရေကတွဲဖက်ပေးမဲ့ဆွန်တော့အလုပ်ဖြစ်နိုင်ပြီးပေပေစီဘယ်လော့စ်တို့ကလည်းဖန်တီးမှုစွမ်းရည်မြင့်မားပါတယ်။ထိတ်တိုက်တွေ့ဆုံမှုကိုကြည့်မဲ့ဆွန်တော့အာဆင်နယ်ကနောက်ဆုံး10ပွဲစတိုက်အနိုင်ရထားတာတွေ့ရပါတယ်။အာဆင်နယ်ခက်ခဲနိုင်ပေမဲ့လည်းတကူးကွာလောက်နဲ့အနိုင်ရဖို့တော့များပါတယ်နောက်တစ်ပွဲကတော့စနေနေ့ညနေ၈နာရီခွဲမှာကစားမယ့်ဆောက်တန်နဲ့လီဗာပူးပွဲစဉ်ပါဆောက်တန်ကအဖွင့်ပွဲစဉ်မှာရှုံးပွဲကြုံခဲ့လို့ဒီပွဲမှာအမှတ်ပြန်ယူဖို့ပြင်ဆင်ထားမှာပါဒါပေမဲ့သူတို့တွေ့ရမယ့်ပြိုင်ဘက်ကလီဗာပူးဖြစ်နေတာကတော့ကန်ဆိုးမှုတစ်ခုဖြစ်ပါတယ်လီဗာပူးကအဖွင့်ပွဲမှာခြေစွမ်းပြသထားတယ်လို့ဂျာရက်မှာကစားခဲ့တဲ့စူပါဖလားမှာလည်းချက်စီးကိုပနတီနဲ့အနိုင်ယူပြီးချန်ပီယံစူပလာရယူထားပါတယ်ဒီပွဲအတွက်နှစ်ရက်လောက်ပဲနားရက်ရခဲ့တာကတော့လီဗာပူးပွဲပန်းနိုင်မလားစဉ်းစားစရာဖြစ်နေပါတယ်လီဗာပူးတိုက်စစ်မှာလူမဆုံရင်တော့ဆော့တန်တန်ကိုဖိအားပေးနိုင်ဖို့ခက်ခဲနိုင်ပါတယ်ထိတ်တိုက်တွေ့ဆုံမှုမှာတော့လီဗာပူးကနောက်ဆုံး၄ပွဲစတိုက်အနိုင်ရခဲ့ပါတယ်
လီဗာပူးကပွဲပန်းနိုင်တဲ့အပြင်ဆောက်တန်းနဲ့မှာလည်းပရီးမီးယားလိအတွေ့အကြုံရှိကစားသမားတွေရှိနေလို့လီဗာပူးအနိုင်ရမယ်ဆိုတော့ဂိုးပြတ်ဖို့တော့မလွယ်ပါဘူး။စနေနေ့17နာရီမှာကစားမယ့်မန်စီးတီးနဲ့စပါအသင်းတို့ပွဲကတော့ဒီတစ်ပတ်ရဲ့စိတ်ဝင်စားစရာအကောင်းဆုံးပွဲဖြစ်ပါတယ်။အဖွင့်ပွဲတွေမှာနှစ်သင်းစလုံးနိုင်ဝဲကိုစီရရှိထားခဲ့ပြီးပြီးခဲ့တဲ့နှစ်ကချန်ပီယံလိပြိုင်ပွဲမှာလည်းဒီနှစ်သင်းရဲ့အားပြိုင်မှုကအကျိတ်နဲ့ရှိခဲ့ပါတယ်။ဒီဘွဲကတော့မန်စီးတီးရဲ့ ETH ကွင်းမှာကစားရမှာဖြစ်ပြီးမန်စီးတီးကတော့ပုံမိုလေးတာနေတာအမှန်ပါပဲအဂွဲရိုစတာလင်ဘာနာရိုဆေးပါဒီဘရိုင်းတို့ရဲ့တိုက်စင်အင်အားစုကပရီးမီးယားလိဂ်ကဘယ်အသင်းကိုမဆိုချင်းချောက်နိုင်စွမ်းရှိနေပါတယ်စပါတိုက်စစ်ကိုကြည့်မှန်ဆိုရင်လဲဟယ်ရီကိန်းအဲရစ်ဆန်နဲ့လူကတ်စ်မိုရာတို့တိုက်စစ်ကိုမန်စီးတီးခက်ခက်ခဲခဲထိန်းချုပ်ရမှာပါဆွန်အောင်မင်းနဲ့အယ်လီတို့ကတော့ဒီဘွဲကိုလွဲချော်မှာဖြစ်ပါတယ်နောက်ဆုံး၅ပွဲထိုက်တိုက်တွေ့ဆုံမှုကိုကြည့်မှဆိုတော့မန်စီးတီးက၄ပွဲနိုင်၁ပွဲရှုံးခဲ့ပြီးအစင်လာပိုင်းမှာတော့မန်စီးတီးကအသာရပါတယ်အကျိတ်နဲ့ရှိပေမဲ့လည်းအိမ်ကွင်းဖြစ်တဲ့အပြင်ပုံမှန်ခြေစွမ်းရှိတဲ့မန်စီးတီးပဲအနိုင်ရဖို့များပါတယ်တနင်္ဂနွေည10နာရီမှာကစားမယ့်ချက်စီးနဲ့လက်စတာပွဲကလည်းစိတ်ဝင်စားစရာကောင်းပါတယ်ချက်စီးကဒီပွဲမနိုင်ခင်စူပါဖလားကစားခဲ့ရလို့၂ရက်ပဲပြင်ဆင်ချိန်ရခဲ့ပြီးလက်စတာကတော့တပတ်လုံးအနားရခဲ့ပါတယ်လက်စတာကအဖွင့်ပွဲစဉ်မှာဝုကိုဂိုးမသွင်းနိုင်ခဲ့လို့ဂိုးမရှိသေးရလတ်နဲ့ပဲကျေနပ်ခဲ့ရပြီးချက်စီးကတော့မန်ယူကို၄ဂိုးပြတ်ရှုံးနိုင်ခဲ့ပါတယ်။နီးပြတ်လမ်းပတ်အတွက်ပထမဆုံးပရီးမီးယားလိဂ်နိုင်ပွဲရယူဖို့ချက်စီးကစားသမားတွေအာရုံစိုက်မှာဖြစ်ပေမဲ့လက်စတာကိုအလွယ်တကူအနိုင်ရဖို့တော့မဖြစ်နိုင်ပါဘူး။ဘာရီ၊ပီရက်စ်၊တိုင်လီမန်၊မက်တီဆန်တို့ရဲ့လက်စတာတိုက်စစ်ကလည်းချက်စီးခံစစ်ကိုဖိအားပေးနိုင်စွမ်းရှိနေပါတယ်။ချက်စီးကတော့နီးပြတ်လမ်းပတ်ရဲ့ကစားကွက်မှာအဆင်ပြေပြေကစားနိုင်ပေမဲ့တိုက်စစ်ပိုင်းမှာတော့အဆုံးသက်ကောင်းမွန်တဲ့ကစားသမားလိုအပ်နေစေဖြစ်ပါတယ်။အိမ်ကွင်းမှာချက်စီးအနိုင်ရဖို့မျှော်လင့်ထားမှာဖြစ်ပေမဲ့လက်စတာရဲ့ရုံအားကြောင့်သရေကျသွားနိုင်ပါတယ်။နောက်ဆုံးပြောပြချင်တဲ့ပွဲကတော့ဝုပါဟန်နန်နဲ့မန်ယူတို့တွေ့ဆုံနေတဲ့ပွဲစဉ်ပါ။ဝုကဒီပွဲမတိုင်ခင်နှစ်ရက်လိုမှာယူရိုပါလိကစားခဲ့ရပြီးအာမေးနီးယားကလပ်ပျူနစ်အသင်းကို၄ဂိုးကိုမရှိနဲ့အိမ်ကွင်းမှာအနိုင်ရခဲ့ပါတယ်။မန်ယူနဲ့ပွဲကစားဖို့ရှိနေတဲ့အတွက်ရာဝူချီမီနဲ့ဒီဂိုဂျိုတာတိုက်စစ်တွေကိုမိနစ်80နောက်ပိုင်းမှာလူစားလဲခဲ့ပြီးနီဘက်ဂျွန်နီနဲ့ဘန်နက်စ်တို့ကိုတော့အနာပေးခဲ့ပါတယ်။မန်ယူကတော့အဖွင့်ပွဲမှာချက်စီးကိုဂိုးပြတ်နိုင်ရခဲ့ပြီးလူငယ်တိုက်စစ်အစုအဖွဲ့ကလည်းပုံစံကောင်းပြသနိုင်ခဲ့ပါတယ်။ပြီးခဲ့တဲ့ရာဒီက3ပွဲတွစ်ဆုံခဲ့ရမှာတော့မန်ယူအသင်းအနိုင်မရခဲ့ပဲ2ပွဲရှုံးပြီး2ပွဲသေချာခဲ့ပါတယ်။ဒါပေမဲ့လက်ရှိမန်ယူရဲ့ကစားပုံကအကောင်းဆုံးအခြေအနေမှာရှိနေပြီးမနစ်ကနဲ့မတူတာတော့တွေ့ရမှာပါ။အိမ်ကွင်းခြေစွမ်းကောင်းတဲ့ဝုရဲ့ခြေစွမ်းကလည်းရှော့တွဲလို့မရတော့ကြောင်းချက်စီးနဲ့ဘွဲကလို့မန်ယူအသင်းဂိုးတွေအလွယ်တကူရဖို့မရှိပဲတကူအကွာလောက်နဲ့ပဲမန်ယူအသင်းအနိုင်ရဖို့ရှိပါရခင်ဗျာ။ဒီတစ်ပတ်တွေကျွန်တော်တို့ရဲ့ Super Friday Sport Show Season ကတော့ဒီလောက်ပါပဲခင်ဗျာ။နောက်တစ်ပတ်တွေမှာလည်းအခုလိုပဲစိတ်ဝင်စားဖို့ကောင်းတဲ့ Season တွေကိုဆက်လက်တင်ဆက်ပေးသွားအောင်ပါဖြစ်လို့စောင့်မျှော်ရှုစားကြည့်ရှုကြပါခင်ဗျာ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရခင်ဗျာ။